ကဲဒီနေ့ဘောဇူလဇန်14ရက်နေ့နော်အထုသဘေစိတ္တလာတောင်ကျောင်းနဲ့ဘောဇူရပြဉ္ညာကျောင်းတို့၌ကျောင်းအသင်းများတကားအမျိုးမျိုးတို့ကဆောက်လုပ်လှူဒန်းပူဇော်ကြရေဆိုကြသည်နော်တို့ကျောင်းလူဝဲဒီပန်းရှိမြတ်မဗုဒ္ဓဘာသာအမျိုးသားအမျိုးသမီးတို့ကဘောဇူသင်္ကန်းကလူဝဲဆိုပြီးတော့လှူဒန်းပွဲနှစ်ခုရှိပါတယ်တို့လှူဒန်းပွဲမှာဘုန်းကြီးဘက်ကဒီနေ့ခေါ်ကြဖို့ရည်ရွယ်ထားတဲ့သုတ်တံကတော့စုံဒီသုတ်တံတရားဒေသနာတော်ဖြစ်ပါတယ်ဒီချိန်မှာစုံဒီမင်းသမီးဆိုကြပါစို့နော်နာမကျဖြစ်တဲ့တရားတော်ဗိမိသာရမင်းကြီးရဲ့သမီးယရနာတဦးဖြစ်ပါတယ်ယထာအစီ900အချမ်းရန်ရှိတဲ့အမျိုးကောင်သမီးစုဘူးတိကျွမ်းမှ3ဦးရှိခဲ့ဘူးတယ်ဝိသကအမျိုးသမီးကောသရမင်းကြီးရဲ့သမီးတော်ဖြစ်တဲ့သုမနအမျိုးသမီးယခုဗိမိသာရမင်းကြီးရဲ့သမီးရဏတဦးဖြစ်တဲ့စုံဒီမင်းသမီးဆိုပြီးတော့ပုဂ္ဂိုလ်တော်ဦးရှိခဲ့ပါတယ်ယထာအစီအချံရံ900အမျိုးသမီးအချံရံ900စီရှိကြပါတယ်ဒီနေ့မှဒီစုံဒီမင်းသမီးကမြတ်စွာဘုရားတန်ချင်းကရွေသေးသောရှိခိုးလျှောက်ထားပြီးတော့သူရဲ့မောင်တော်ဖြစ်တဲ့စုံဒမင်းသားနဲ့အချင်းအချက်စကားပြောမှုတော်လေးကိုအခြေခံပြီးမြတ်စွာဘုရားကိုသူကမိခွန်းတစ်ခုမင်းမြန်လျှောက်ထားတယ်။ဘယ်လိုလဲ။ယေနေဝသောဟောတိအိဓိဝပုရိသောဝဗုဒ္ဓံတရဏံကတောဓမ္မံတရဏံကတောသံဃံတရဏံကတောဘာဏတိပန္ဒပတိဝိရတောအဋ္ဌိဏဒါနာပတိဝိရတောကာမေသူမိစ္ဆာဇာရပတိဝိရတောမုသာဝါဒပတိဝိရတောသူရမေရိယမိစ္ဆာဓမ္ပမဒဌာနာပတိဝိရတောသောကာယတဗေဒပရမရဏသုဒုက္ကတေယဝဥပပိစ္စတိနောဒုက္ကတေသူရဲ့မိခွန်းလေးကနော်ဘာကိုအခြေခံလဲဆိုတော့သူရဲ့မောင်ဖြစ်တဲ့စုံဒမင်းသားရဲ့ပြောကြားတဲ့စကားလေးကိုအခြေခံနေမြတ်စွာဘုရားတပည့်တော်ရဲ့မောင်တော်ဖြစ်တဲ့စုံဒမင်းသားကဒီလိုပြောနေပါတယ်မြတ်စွာဘုရားတဲ့ဘယ်လိုပြောလဲယေဒေဝအိဋ္ဌိဝအကျင့်အမျိုးသမီးတိတော်လကောယေဒေဝသောပုရိသောဝအကျင့်အမျိုးသားတိတော်လကောဘုဒ္ဓံမြတ်စွာဘုရားကိုတရဏံကိုယ်ွယ်လီလျောင်ပို့အောင်မိကိုရာဟု၍ကတောယုံကြည်တိမရှိကပေဤဓမ္မမေဖို့နိဗ္ဗာန်ဓမ္မကံဟုစေတံထင်ပေါ်တရားတော်မြတ်ကိုတရဏံကိုယ်ွယ်လီလျောင်ပို့အောင်မိကိုရာဟု၍ကတောယုံကြည်တိမရှိကပေဤသံဃံရှိယောက်ထင်ပါရိယသေသံဃာတော်မြတ်ပေါင်းကိုတရဏကိုယ်ွယ်လီလျောင်ပေါ်မြေကိုရဟူ၍ကတော့ယုံကြည်သည်မှရှိကပေ၏။ဘာဏတိပန္တသူသကောတချင်းမှပတိဝိရတောရှောင်ခြင်း၏အဒိဏဒါနအရှင်သည်ကိုလို့ဖြင့်မပိအပ်သောသူတို့ဘက်သို့ရဲ့ဥစ္စာကိုမတရားယူခြင်းမှပတိဝိရတောရှောင်ခြင်း၏ကာမိတုမိစ္ဆာစာရကမ္မတု၌မှန်၍ဖောက်ပြသောအကျင့်ကိုကျင့်ခြင်းမှပတိဝိရတောရှောင်ခြင်း၏မုသာဝါဒမုသစကပြောကြခြင်းမှပฏิဝိရတောရှောင်ခြင်း၏သူရမေရိယမေဇပမဒဌာနတေတယမူရင်မေလျောကြီးအကြောင်းဖြစ်သောမူရင်ဇေဝအမျိုးမျိုးတို့ကိုမှီဝဲသုံးဆွဲခြင်းမှပฏิဝိရတောရှောင်ခြင်း၏သောထိုပုဂ္ဂိုလ်သည်ကာယတကုခန္ဓာဤဘေဒပြည့်စည်ခြင်းကြောင့်ပရမရဏသုတိပြည့်ွေသေလွန်သည်မနောကလ၌ဒုက္ကတိယေဝဒုက္ကတိဘုံဘဝသို့သာဖြင့်ဥပပစ္စတိကာယောရပေ၏ဒုက္ခတိဒုက္ခတိဘုံဘဝသို့နောဥပပိစ္ဆတိပရိသန္တိအဖြင့်ကဲ့ရောက်မှုမရှိရပေ။ဣတိဤသို့လျှင်ဗန္ဒီမြတ်စွာဘုရားအမှန်ကန်တပည့်တော်တို့ဤစုံတော်နာမပါတရာဇကုမာရဆုံးတအမည်ရှိတဲ့မောင်တော်မင်းသားတဦးသည်ဧဝံဤသို့လျှင်အာဟာပြောဆို၍နေပါသည်မြတ်စွာဘုရား။မြတ်စွာဘုရားတပည့်တော်ရဲ့မောင်တော်တဦးဖြစ်တဲ့စုံတမင်းသားကဒီလိုပြောနေတယ်အမျိုးသမီးပဲဖြစ်ဖြစ်အမျိုးသားပဲဖြစ်ဖြစ်ဘုရားယရနာကိုယုံကြည်သည်မှကိုယ်ကိုရှိကတဲ့တရားယရနာကိုယုံကြည်သည်မှကိုယ်ကိုရှိကတဲ့သံဃာယရနာကိုယုံကြည်သည်မှကိုယ်ကိုရှိကတဲ့သူတည်တန်းခြင်းမှရှောင်ခြင်းနဲ့သူပြည့်စုံမတရားယူခြင်းမှရှောင်ခြင်းနဲ့ကာမတို့၌မှန်ရင်ဖောက်ပြနေတဲ့အကျင့်တွေကိုကျင့်ခြင်းမှရှောင်ခြင်းနဲ့မူသားစကားပြောကြခြင်းမှရှောင်ခြင်းနဲ့မူရင်စေဝါအမျိုးမျိုးတို့ကိုမြှော်ဝဲစားသုံးခြင်းမှလည်းရှောင်ခြင်းနဲ့အဲ့ဒီလိုရှောင်ကျင်နေတဲ့အမျိုးသားပဲဖြစ်စေအမျိုးသမီးပဲဖြစ်စေထိုပုဂ္ဂိုလ်သည်ခန္ဓာကိုယ်ပျက်စီးပြီးတဲ့နောက်သုတိပြတ်ခြင်းသေလွန်သည်မှနောက်ကလ၌ဒုက္ခတိဘုံဘဝသို့တန်လျင်ချင်းသည်ဧကံလာရောက်ရတဲ့ဒုက္ခတိဘုံဘဝကိုဘယ်တော့မှမလာရောက်ရဘူးဆိုပြီးတော့သူကဒီလိုပြောနေပါတယ်မြတ်စွာဘုရားဆိုပြီးဒီမိကုလေးသူကမေ့ကြည့်တယ်ဘုန်းကြီးတို့သန္တာခီသွားနေတဲ့အထုသဖြင့်ပုထုရှင်သူတော်ကောင်းများအတွက်အရေးအကြီးဆုံးစကားတစ်ခုလို့တော့ပြောကောင်းပြောနိုင်ပါတယ်နော်
Mimiku Yashi Tare, Dikanane, Dibua Gudo, Majami, Chingala, Adrima, Alusunlo, Pitwajayam, Boguruji, Pipare. Dine, John the Ganja Marigo, Lucian Pede, John the Ganja Marigo, Wazo the Gangalu Nijade, Drogonigo, Lugan Bogu Pede, Yahan Dangaro Nigo, Alunga, Dine, Dikana, Enigo, Sunka Pitwajayam, Pit. Ilusunka Pitwari, Abaima. Dandraki Mesomire, Boguri, a book, not a Bawan de Kugo, Lakayame, a John Shee. Not a Bawan de Kugo, Lakayame, so into what the Goya Dugri, Dolly Pitching Pim. Magone Dugri, Bawad, Dolly Pitching Pim, eh? Again, Goya Dugri, Bawado, the Yachin, Bari, so in Bari go Judy Bishin Tayamale, D Bengo, soon in Hija, no? Yanado Bago, Gugu, Siga, Bido, Nava, Pinsen, the cow, Besoga, the needed Bogo, Yadi. ဒီဒီအကြောင်းမဲ့တဲ့ကောင်းရံတကတိတို့သာရောက်တယ်မကောင်းတဲ့ဘုံဘွားတို့ဘယ်တော့မှမရောက်ပါဘူးဆိုပြီးသုံးတာမင်းသားကပြောနေပါတယ်မြတ်စွာဘုရားသူမေကုံမဆုံးသေးဘူးနော်ဒီတော့ဒီအရင်ကြီးတဲ့မေကုံလေးနဲ့ပတ်သက်လို့စုံဒီမင်းသမီးကနေပြီးတော့မြတ်စွာဘုရားကိုဘယ်လိုဆက်လက်ပြီးလျောင်းထားလဲဗဟံဗန္တိမကဝန္တံဘုရားမြေကထာရုပေခောပန္တိသာထရိပတ္တနောကာယံသမေတံပရမရဏတုကတိယေဝဥပပိစ္ဆတိနောတောတုကတိ ဗန္ဒီဘုံတော်နေဝထုံးလင်းတောက်ပါတော်မူပါပေသောမြတ်စွာဘုရားဗန္ဒီဘုံတော်နေဝထုံးလင်းတောက်ပါတော်မူပါပေသောမြတ်စွာဘုရားကိုပု္ပ္ပံမိမင်းမြတ်ဟိဥဒ္ဓလိုပါ၏ဗန္ဒီဘုံတော်နေဝထုံးလင်းတောက်ပါတော်မူပါပေသောမြတ်စွာဘုရားကထံရူပေတ္တရိအဘေကတောသောဆရာတော်မအပေါ်၌ဝါဖျားတည်းစုအပေါ်၌ပတန်တော်ကြီးကျော်သောပုဂ္ဂိုလ်ဒီကာယတကုခန္ဓာဤဘေဒပျက်စီးခြင်းကြောင့် ပရမရဏသုတိမြတ်ကျွေးတေလွန်တိမှနောက်ကလ၌ဒုက္ခတိယေဝဒုက္ခတိဘုံဘဝသောတ္တလေဥပပိစ္ဆတိကယောရပေ၏ဒုက္ခတိဒုက္ခတိဘုံဘဝသောနောဥပပိစ္ဆတိမကယောပဲရှိရပါသည်မြတ်စွာဘုရားဘေကဲ့သို့သောဘုရားရှင်အပေါ်၌ကြီးညိုလေးစွာနေတဲ့ပုဂ္ဂိုလ်တို့သည်သည်အချက်မနဲ့ကောရသုခတိသာရောက်ရှိပြီးမကောင်းတဲ့ဒုက္ခတိဘုံဘဝသောမရောက်ရှိပဲရှိရပါသည်လေမြတ်စွာဘုရား ကထာရုပေတမေပတ္တနောကယသမေတံပရမရဏသုခတေယေဝဥပပိစ္ဆတိနောဒုက္ခတေကထာရုပေဘေကေသောသဘောရှိသောဓမ္မိတရားတော်မြတ်၌ပတ္တန်တော်ကြီးညိုလေးစားလျက်ရှိသောပုဂ္ဂိုလ်သည်ကာယတကုခန္ဓာယိပေတပျက်စီးခြင်းကြောင့်ပရမရဏသုတိမြတ်ကျွေးတည်လွန်သည်မှနောက်ကလ၌ဒုက္ခတေယေဝဒုက္ခတိဘုံဘဝသောတာလင်ဥပပိစ္ဆတိကယောရပါသနိဒုက္ခတေဒုက္ခတိဘုံဘဝသောနောဥပပိစ္ဆတိမကယောဖဲရှိရပါသနိမြတ်စွာဘုရား ဘေကေတောတောတရားယရဏမှာကြီးညိုလေးစားနေတဲ့ပုဂ္ဂိုလ်ဒီခန္ဓာကိုယ်ပျက်စီးပြီးတဲ့နောက်ပိုင်းကာလ၌ဒုက္ခတိဘုံဘဝတို့သာရောက်ရှိပြီးဒုက္ခတိဘုံဘဝတို့မရောက်ဖဲရှိရပါသည်မြတ်စွာဘုရားကထာရုပေတံဂေပတ္တနောကယတပေတပရမရဏသုခတေယေဝဥပပေသတိနောဒုက္ခတိကထာရုပေတံဂေအဘေကေသောသောဘောရှိသောတံဃာယရဏ၌ပတ္တနောကြီးညိုလေးစားနေတဲ့ပုဂ္ဂိုလ်သည် ကာယတကုခန္ဓာယိပိတပျက်စီးခြင်းကြောင့်ပရမရဏသုတိပြကျွေးတည်လွန်သည်မှနောက်ကာလ၌ဒုက္ခတေယိယေဝဒုက္ခတိဘုံဘဝသောတာလင်ဥပပိစ္ဆတိကယောရပါသနိဒုက္ခတေယိဒုက္ခတိဘုံဘဝသောနောဥပပိစ္ဆတိမကယောဖဲရှိရပါသနိမြတ်စွာဘုရားဘေကဲ့သို့သောတံဃာယရဏ၌ယုံကြည်လေးစားနေတဲ့ပုဂ္ဂိုလ်တို့သည်သည်သည်အချမ်းမဲ့နှင့်ဒုက္ခတိဘုံဘဝသို့သာရောက်ရှိပြီးဒုက္ခတိဘုံဘဝသို့မရောက်ဖဲရှိပါသနိမြတ်စွ
Abrawa achi nejao achi abrawa achi meshi di muli pija gondo. Gwibrawa achi nejao si di muli pija gondo. Sadoba dawa achi lejao si di muli pija gondo. Bobadawa achi miyazwa si di muli pija gondo. Rubinova yoshi di muli pija gondo. Arubinova yomashi di muli pija gondo.Dininova dinya siddhi muli pija gondo, adininova dinya masiddhi muli pija gondo. Niva dinina dininova dinya siddhi maho dinya masiddhi maho pija gondo. Yava dada da ajimya lo gondo dadawa abondo didan di sija lego yi. Didan to dadawa abondo didwe. Arahan damada mouda arang gongshin damada mouda gongshin pido mouda dadagado dindo siya nga piyago.Ega adazo amyasong huye ekhaya di hoja abave ii. Achi mesire drawa, achi nechang sire drawa, achi lechang sire drawa. Achi miyazwa sire drawa, yow sire drawa, yow mesire drawa. Dinyan sire drawa, dinyan mesire drawa. Yowin janane dinyan mesire, dinyan mesire, dinyan da sire. Dinyan si dili maho, masi dili maho to drawa. Sobiro drawa ri amyomyo shija bare. Eri drawa alone ma.Rahan Gongshin Tamanta Muda Gongshin Pidra Muda Tata Gada Amiyara Muda Tamanta Muda Vyashengu Adazong Amiyasong Pogulu Khosu Nimaare Tamanta Muda Vyashengu Dali Didrawa Alungdema Adazong Amiyasong Pogulu Ngabhya Hojara Mubaare Yekho Zongni Bhode Badana Egede Badana Egekho Bada Badana Ego Vipago Hodi Zongni Chitami Zongni Yekho Ajimbo Godho Dika Bhode Rahan Gongshin Tamanta Muda Gongshin Pidra Muda Pya Yerana Nai Padana Jinyo Jago Yi Dito Bogo Dodika Ege Adazong Amyasong Pidra Pya Yerana Nai Padana Jinyo Nide Bogo Dodika Jawago Yi Ege Adazong Amyasong Pidra Tamanta Muda Pya Yerana Nai Padana Na Jinyo Jago Ndo Tudua Ego Vibago Adazong Amyasong Pidra Ajuriya Di Hodi Tinsa Pipo Yui Lada Bave Yi.Didrawa alone nama namuda Pya shindi adazo amyasong Pya yirana desu pshite To adazo amyasong pshite Pya yirana na jinyo nite bogori ha Adazo amyasong pshite Pya go jinyo nite bogori pshijare Adazo amyasong pshite Nama namuda pya yirana na jinyo nite bogoro ye Landa na Adazo amyasong pshite Ajuriya di tinsha pshipo lada bare Daga Pya ha Belu Pya Gogo Yame Surahne Badalo Miasa Pyaga Edo Chobi Hola Chave Rang Gongshin Tamanta Muda Gongshin Pidra Muda Data Gata Amiyata Mude Pya Di Pya Di Dema Adazo Amyasong Pidra Pya Lo Jilu Hotare Alo Jabu Jabare No? Udeno Miasa Pyaga Rang Gongno Nele Bisongne Tamanta Muda Gongno Nele Bisongne Mubare Rang Gongno Sure Anand Di Beri Mangaje Puntare Ngāje te ma di lūrī na di bhyamārī lūna bhyamātravārū ya miyātā allū būsā dhūkā khayū dhekde gōng le arahā mīre. Rākhara gīlētā yāng siddhī apāntu ma avējī vēdā mūrē atvā jāng le arahā mīrā mūrē. Yāntu ne go bētā dhātā gīlētā yāntu ne go bētā dhātā atvā parīsā tamūpā tāntrāsā yāyā dhāv agāntē go chūpē pēsītā mūtā dhātā atvā jāng le.Raha Miro Mure Wadana Gwita Ni Dekwa Rao Ngaya Gili Dhaade Go Ajwembe Pesha Do Muta De Adwa Jaule Gili Dhaade Ma Weji Wede Adwa Araka Araha Aya Raha Miro Mure Sadebe Raha Ngombo Ya Andeji Bede Go Kwenso Thapai Udodo Miaswa Piyaga Dhova Solo Miumya Meshi Dhoda Solo Miumya Meshi Moha Mamana Solo Miumya Meshi Jitao Ngaya Gili Dhaade GoWadana Gwita Ni Dekwa Aratame Nyantan Lepshin Ajwembe Pesha Pshasi Thabi Pshita Mura Adwa Togirita Dohma Weji Wegwa Do Mura Miaswa Pya Pshita Togirita Dohma Weji Wegwa Bi Girita Anyeje Dohma Ashinji Shinno Mura Genji Genno Mura Miaswa Pya Kato Dodrogon Tukko Lwabi Yaku Kato Chong Lutan Buzo Me Danga Neswa Ne Lutan Buzo Me Sokeye To Buzo Lutan Nite Bogo Doye Tanda Nai Adazo amyazo mpite Paya yirana nai Jinyo nidi mire Adazo amyazo mpite Paya yirana nai jinyo nidi Bogoro ye dana ma Adazo amyazo mpite Ajo diari pipo lana ine
အတန်းဆုံးအများဆုံးဖြစ်တဲ့အကျိုးတရားတွေကဘာအကျိုးတရားတွေလဲလို့မေးခရင်လောကီပိုင်းလောကုတ္တရာပိုင်းဆိုပြီးအပိုင်းကံတနှစ်ခုရှိတယ်။လူရှင်တွေဘက်ကစင်ကြံနေတဲ့ကိုကျင့်သီလတွေဟူသောမြေပေါ်မှာရည်တည်ပြီးတော့တရားတော်ဤလံပြင်ရှာဖွေရရှိထားအပ်တဲ့လူဘဝဝတ္ထုပစ္စည်းစုဆိုတဲ့လူဘဝဝတ္ထုတွေကိုသီလရှိနေတဲ့ဘုရားရှင်ကဲ့သို့သောသူတော်ကောင်းတွေထံမှာကြည်လင်သောစိတ်ချဖြင့် ကံကံရဲ့အကျိုးကိုတဝင်ယုံကြည်နေတဲ့တသိနာလည်းနေတဲ့ကမ္မတက္ကရာတမာဓိဋ္ဌိညာပြဋ္ဌာန်းလျက်ရှိသောတရားတရားဖြင့်သွားပြီးလှူဒန်းပူဇော်ခဲ့မယ်။ဒီနေ့လှူဒန်းနေတဲ့လူကျင်တို့ကဲ့သို့ပေါ့နော်လှူဒန်းပူဇော်ခဲ့မယ်ဆိုလို့ရှိရင်မိမိတို့ဘက်ကဘာမြတ်အလိုရှိတယ်လဲ။လူချမ်းသာနတ်ချမ်းသာလူမရှိစေနတ်မရှိစေအလိုရှိခင်လည်းရနိုင်တယ်သို့တော်မကောင်းမှုတော့ပြတ်ဟောတာ။ရေတစိတ်တည
အကြေးအတိတ်ကလည်းဒီလိုသရဏမျိုးစဉ်ကဝိဇ္ဇာမျိုးစဉ်ကောင်းနေထူထောင်ခဲ့လို့မိမိတို့ကလုံလောက်တော့ပါရမီရှိနေခဲ့မယ်ဆိုရင်ဒီဘဝမှာသစ္စာလေးပါးနဲ့စတဲ့တရားစကားတွေကိုနာကြပြီတကယ်လက်တွေ့သစ္စာလေးပါးကိုဟုတ်တိုင်းမှာသာထိုးထွင်းသိအောင်ကျင့်လိုက်တဲ့အချိန်ခါသစ္စာလေးပါးကိုထိုးထွင်းသိတဲ့အစဉ်အထိရောက်သွားမယ်ဆိုရင်တော့အဘယ်တန္တရာကြီးမှဂွေလုံးကျွတ်လွတ်ပြီးတရားတော်တော
ထိုကျင့်ကြံချက်ကိုဗျာအထောက်နေတဲ့ပုဂ္ဂိုလ်ကငါဗျာရှင်ကိုယုတ်တည်တည်လေးစားတယ်မြန်တော်တည်မိပါတယ်ပူဇော်တည်ပတ်တာတည်မိပါတယ်ပုဂ္ဂိုလ်တယောက်ကဘုရားယရနာ၌ညီညွတ်တဲ့လေးစားတဲ့ဆိုရင်ညီညွတ်လေးစားနေတဲ့အချင်းအရာကိုပြုလို့ပြနိုင်တယ်ဆိုအားရှိရညီညွတ်လေးစားနေတဲ့အချင်းအရာကိုပြုလို့ပြတယ်ဆိုတာဘယ်လိုပြုလို့ပြတာလဲလို့မေးတော့လောဘောဒါတရားကိုပါနဲ့လျောညီနေတဲ့မဂ္
အာသင်္ကတတရားဖြစ်တဲ့ဒီနိဗ္ဗာန်တရားတော်မြတ်ကိုအတ္တဆုံးအမြတ်ဆုံးသို့ခေါ်ဆိုအပ်တယ်နော်ရေခေါ်ဆုံးနေဝိရာကေပဒနာဝိရာကေဓမ္မေပဒနာအေကေတေပဒနာအေကေကောပဒနာပဒနာနာအေကောဝိပါကောဟောတိဆုံးဒီခြေသမီးဆုံးဒီရေခေါ်အကျဉ်းသို့တော်ဒီကဝိရာကေဓမ္မေရာခရဲ့ချုပ်ငြိယာဖြစ်တဲ့နိဗ္ဗာန်တရားတော်မြတ်နဲ့ပဒနာကြီးညောကြကိုဤဤသို့ပုဂ္ဂိုလ်တို့ကအေကေအတ္တဆုံးအမြတ်ဆုံးဖြစ်တဲ့တရားယရဏနဲ့ပဒနာနာကြီးညိုနေတဲ့ပုဂ္ဂိုလ်တို့ဖြစ်ကြပါကုန်၏။အေကေအတ္တဆုံးအမြတ်ဆုံးဖြစ်တဲ့တရားယရဏနဲ့ပဒနာနာကြီးညိုနေကြကုန်သောပုဂ္ဂိုလ်တို့ဟာအေကောဝိပါကောအတ္တဆုံးအမြတ်ဆုံးဖြစ်တဲ့အကျိုးတရားသည်ဟောတိထင်ရှားဖြစ်ပေါ်၍လာတတ်ပါပေ၏။အတ္တဆုံးအမြတ်ဆုံးဖြစ်တဲ့နိဗ္ဗာန်တရားတော်မြတ်မှ
တထကတဖျားရှင်ရဲ့တပိသသာဝကသံဃာတိအတ္တဆုံးအမြတ်ဆုံးဖြစ်တယ်ဒီတပိသသာဝကသံဃာတွေကသောတပန်ပုဂ္ဂိုလ်သောတပတိမေပုဂ္ဂိုလ်သောတပတိဖောပုဂ္ဂိုလ်သံဃာတဂါမိမေပုဂ္ဂိုလ်သံဃာတဂါမိဖောပုဂ္ဂိုလ်အနာဂါမိမေပုဂ္ဂိုလ်အနာဂါမိဖောပုဂ္ဂိုလ်အရဟတမေပုဂ္ဂိုလ်အရဟတဖောပုဂ္ဂိုလ်ဆိုပြီးတော့အဆုံးအပြည့်၄ဆုံးပုဂ္ဂိုလ်ရှိရောက်ရှိပါတယ်အဲ့ဒီပုဂ
ဒီသံဃာရဏကိုအကြောင်းပြုပြီးအဝေးကနေဆောင်ယူပြီးတော့ပစ္စည်းတွေလှူမယ်ဆိုရင်လေမိမိဘက်ကလည်းလှူလိုက်တဲ့ကောလူကံပုဂ္ဂိုလ်တွေဘက်ကလည်းလှူလိုက်တဲ့ဂုံများတဲ့နှစ်ခုရှိခဲ့မယ်ဆိုရင်မိမိတို့မျှော်လင့်တောင်းတနေတဲ့အကျိုးတရားတွေအလုံးပစ္စည်းပြည့်စုံလှနိုင်တဲ့သဘောမရှိဘူးလားရှိနေတယ်အတ္တဆုံးအမြတ်ဆုံးဖြစ်တဲ့သံဃာရဏမှာကြီးညိုနေတဲ့ပုဂ္ဂိုလ်တွေဆင်းရဲနေမှ
တဏ္ဍာကြောင့်အဖြစ်ကလွတ်မြောက်သွားတဲ့သီလမျိုးဟုတ်သလားမဟုတ်ဘူးခုအရိယသရဂေါတို့ရဲ့အရိယမညာပုညာနဲ့ရှင်တွဲနေတဲ့သီလကတော့တဏ္ဍာကြောင့်အဖြစ်မှလွတ်သွားတယ်တဏ္ဍာကိုအကြောင်းခံ၍ဒီသီလကိုဘယ်တော့မှမကျိုးစီရဘူးမပေါ့စီရဘူးမပြောက်စီရဘူးမကြားစီရဘူးအလွန်စင်ကြယ်နေရတယ်တဏ္ဍာကိုအကြောင်းခံပြီးကြိုးမှုပေါ့မှုပြောက်မှုကြားမှုဘယ်တော့မှမရှိရဘူးဘုရားသာကြီးတော်အရိယသရဂေ
วิรากุปาตมิรากะอิญญียะဖြစ်သောဒုက္ခေချမ်းသာအစေအဖြစ်ခြင်းဖြစ်တော်မူသောနိဗ္ဗာန်တရားတော်များ၌ဒုက္ခေချမ်းသာအစေအဖြစ်ခြင်းဖြစ်တော်မူသောအငယ်တမေအတ္တဆုံးအမြတ်ဆုံးဖြစ်တဲ့နိဗ္ဗာန်တရားတော်များ၌ပတ္တနာနံကြီးညိုနေကြကုန်သောပုဂ္ဂိုလ်တို့အလကောင်းအနုတ္တရေကေတ္တလောဘိတုမရှိသောပုံညာခေတ္တကောင်းမှုတိဟုသောမျိုးစွေရဲ့ကြည်ချက်စိန်ပြုရလျာမြေကောင်းသောဘွယ်ဖြစ်သော အေကေတံကေအမြတ်ဆုံးဖြစ်တဲ့တန်ခါယရဏ၌ပတ္တနာနံကြီးညိုနေကြကုန်သောပုဂ္ဂိုလ်တို့အလကောင်းအေကတမိအတ္တဆုံးအမြတ်ဆုံးဖြစ်သောယရဏသုံးပါး၌ဒါနအလှူဒါနကိုတရတံပေးလူနေကြကုန်သောပုဂ္ဂိုလ်တို့အလကောင်းအေကံပုညာအတ္တဆုံးအမြတ်ဆုံးဖြစ်တဲ့ကောင်းမှုကုသိုလ်တရားဒီဘဝတည်းဒီတို့ဘဝ၏လာဘေ၏အတ္တဆုံးအမြတ်ဆုံးဖြစ်တဲ့ယရဏသုံးပါးအဲ့ဒီယရဏသုံးပါးကို ကြီးညိုနေတဲ့ပုဂ္ဂိုလ်အဲ့ဒီကြီးညိုနေတဲ့ပုဂ္ဂိုလ်ဒီဘယ်ကိုဘယ်လိုပုဂ္ဂိုလ်ဖြစ်ရမလဲအက္ခံဓမ္မဝိသနာတံအတ္တဆုံးအမြတ်ဆုံးဖြစ်တဲ့သစ္စာ၄ပါးတရားကိုထိုးထွင်းသိမြင်ထားပြီးတဲ့ပုဂ္ဂိုလ်ဖြစ်ရမယ်အတ္တဆုံးအမြတ်ဆုံးဖြစ်တဲ့သစ္စာ၄ပါးကိုထိုးထွင်းသိမြင်ပြီးတဲ့သို့မဟုတ်၄ပါးတရားတော်များကိုထိုးထွင်းသိမြင်ပြီးတဲ့ဒီပုဂ္ဂိုလ
Major, Major, Madame, Madaya, when Luva, Navariman, need time, Sambio Yam, and Swindle, Bobby Gown at the bottom, Missibula, Shivare, Dajo, Dinajo, Lucian, Jo, and Ma. So I lose in so I'm not, and I lose in the Ma. Tega, Degama, Bondole, Payaji, Nichajo, Mure, Adazo, and Yazo Fede, another Mago, Ginure, Bob, would it be all? Adazo, and Yazo Fede, Ria Ganda, Dila Code, Gojin, Dila in it, Miss All.အသာဆုံးအများဆုံးဖြစ်တဲ့သစ္စာလေးပါးကိုထွတ်ထွင်းသိမြင်တဲ့ပုဂ္ဂိုလ်တွေဖြစ်အောင်ကြည်ကြံကြောက်ကိုဘာမှအထောက်ကြပါလို့တိုင်တွင်းဖြစ်ရေးသက်ချက်အမှတ်ဝေးကြအောင်နော်ကဲကျောင်းလေးတွေကတော့အလုံးတန်ကြီးကကျောင်းဆောက်ပြီးလူတန်းဖို့ပဲဘုန်းကြီးတို့ဘက်ကလည်းတာစုထားပါတယ်အလို့ချင်းအလို့မပေါင်းလို့လဲတန်ကြီးကကျောင်းမဲ့လူချင်းနဲ့လို့ဘုန်းကြီးလည်းတော့ပေါက်ပါတယ်နော်တန်ကြီးကပဲရေးသ
Yin yi yama. Yin yi bango. Chanda do gujin dia. Limian do adinyan do pi. Raguzwa. Yajin yauchin yi. Jizwa do. Ajong ato abandi. Jibha zedri. Jigamu yi. Jibha bhagago.